Paul Rogers, what will the weather be like today? ဒီနေ့ရာသီဥတုဘယ်လိုနေမလဲတဲ့ weather ရာသီဥတုဆိုတာဘာလဲလဲကလေးတို့သိလား How's this weather? How's this weather? How's the weather today? အဲ့ဒီသချင်းလေးရောသိလားအန်ဒီတို့ဒီစာအုပ်မှာရာသီဥတုဆိုတဲ့အကြောင်းအရာလေးလေ့လာလိုက်ရအောင်နော် Just at the moment when the night becomes day when the stars in the sky being fading away ညကနေ့ဖြစ်လာတော့မယ်ကောင်းကင်မှာရှိနေတဲ့ကြယ်တွေတဖြည်းဖြည်းပျောက်ကွယ်လို့နီးနီးဖြစ်နေတဲ့ဒီအချိန်လေးမှာတဲ့ You can hear all the birds and the animals saying, what will the weather be like today? အဲ့ဒီချိန်မှာကလေးတို့ငှက်ကလေးတွေတရိတ်ဆန်လေးတွေရဲ့ပြောနေတဲ့အတန်လေးကိုကြားရမေးတဲ့သူတို့ဘာတွေပြောနေရလဲဒီနေ့ရာသီဥတုဘယ်လိုနေမလဲဟေးတဲ့မနက်ခင်းအိယာနိုးတယ်ဆိုရင်မနက်အစောကြီးမှာငှက်ကလေးတွေကကြလိကောင်းလေးရလဲဇဇနဲ့ကြားလာအတန်လေးတွေအဲ့ဒါဘာပြောနေရလဲဒီနေ့ရာသီဥတုချိန်နေဘယ်လိုလဲဟေ့တဲ့ Well it be windy လေတွေတိုက်နေမှာလားလေတွေတိုက်နေဟူးနဲ့ဟောမှာဆိုရင်လေတွေတိုက်နေစွန်လေးတွေလွှတ်နေကြတယ်လေပြင်းတွေအရန်တိုက်နေတယ်အဲ့ဒါကိုဘာလို့ခေါ်လဲ windy Will it be warm? ပူနွေးနွေးဖြစ်နေမှာလားတဲ့ရာသီဥတုပူလို့ချောင်းလေးထဲမှာရေကူးတဲ့ကိုတွေမမတွေဟောပစ်ကနစ်ထွက်နေတဲ့ဦးအန်တီတွေခွေးလေးနဲ့ကစားနေတဲ့မမချိုးခုံနေတဲ့မမတွေဘောလုံးနဲ့ဆော့နေတဲ့ကိုအများကြီးပဲနော် Will there be snow or a frost? Snow နှင်းနေကြနေတာ skate တွေစီးနေတယ်ဟိုးဘာမှနှင်းနေကြနေဒီမှာ snowman ရောင်လောက်ထားသေးတယ် Forts ဒါလဲချမ်းစိမ့်နဲ့စီးနှင်းလေးတွေကြနေတာ Or a storm jing နဲ့မိုးကြိုးတွေပြက်လျှက်စီးတွေလက်မိုးတွေရွာနေတာဒီမှာအိုးဆိုလို့ရှိရင်ထီးနဲ့တော့လွင့်သွားတော့မယ်မုန်တိုင်းတိုက်နေတာလားတစ်ပင်ကတစ်ကိုင်းနေဆိုရင်လွတ်ကြနေ Be dry say the lizard and I won't complain lizard ဆိုတာဟာရပုတ်တင်ညိုအိမ်မြောင်အဲ့လိုအကောင် group တွေကို lizard လို့ခေါ်တယ်နော်သူတို့ကဘာပြောလဲဆိုတော့နေပူပါတဲ့နေပူပါသူတို့ကပူတာကြိုက်တဲ့အကောင်လေးဟောဒီဘက်မှာ The frog in the box say perhaps it will rain ရှော့နော်ထဲမှာရှိနေတဲ့ဟောရီကဖားလေးကမိုးရွာမှာလားတဲ့မိုးရွာဖို့ဖားတွေကအော်ရယ်လीနော်ရွာပါတော့ဆိုပြီးတော့ The white cockatoo like it steamy and hot ဟောရီက cockatoo ဆိုတဲ့ငှက်ကလေးစက်တူရဲ့အမျိုးအစားငှက်ကလေးကသူကပူနွေးဖြစ်တာကိုကြိုက်တယ်ရာသီဥတုပူတာကိုကြိုက်တယ် The mole doesn't know if it's raining or not ဟောရီတွင်းထဲကပွေးကောင်လေးတွေကကြတော့ပေါ်မှာမိုးရွာနေတာလားပူနေတာလားလည်းမသိကြဘူးတဲ့သူတို့ကတွင်းထဲမှာနေနေတာ哦 Whatever the weather I walk says the bee ရာသီဥတုဘယ်လိုတွေဖြစ်နေငါကတော့အလုံးလုံးနေမှာပဲတဲ့ဟောပြားကလေးကမိုးရွာနေပူဟောရီကပန်းဝတ်မုံလေးတွေဝတ်ရည်လေးတွေကိုစုပြီးတော့ပြားရည်လေးတွေလုံးမှာနော် What says the duck is the weather for me ဘေးလေးကတော့ဘာပြောလဲဆိုးလိုက်ပါတဲ့မိုးရွာလိုက်ပါတဲ့မိုးရွာရင်ပျော်တယ်နော်ဘေးလေးတွေကရေကန်ထဲမှာရေပြည့်ရင်သူတို့ရေကူးလို့ရတာကွက် Weather What's that? Say the fish in the sea.
weather ဆိုတာဘာလဲရာသီဥတုဆိုတာဘာကြီးလဲတဲ့ရေထဲမှာ weather ရှိလားရေထဲကငါးလေးတွေက weather ကိုသိလားကလေးတို့ဘယ်လိုထင်လဲ The war has awakened the day has begun ကဲအခုဆိုရင်နေ့တစ်နေ့ကြီးအစပြုပြီနေ့လုံးကြီးထွက်လာပြီတနေ့တာကိုအစပြုကြရပြီ and somewhere it's cloudy တချို့နေရာတွေမှာတိမ်ထူနေတယ် and somewhere there's sun တချို့နေရာတွေကတော့နေသားနေတာပေါ့ and somewhere the sun and the rain meet to play တချို့နေရာတွေမှာနေပူမိုးရွာကြီးဖြစ်နေတယ်မစ္စဆန်းလည်းရှိတယ်မိုးတွေလည်းရွာနေတယ်ကလေးတို့ရောမြင်ဘူးလားနေပူမိုးရွာနေရလေ and paint a bright rainbow to dress up the day rainbow ကြီးထွက်လာတာရောတွေ့ဘူးလား How's the weather where you are today ကလေးတို့ဒီနေ့ရှိနေတဲ့နေရာမှာဟောရာသီဥတုဘယ်လိုနေလဲတဲ့ဒါဆိုရင်ဒီဟာကရာသီဥတုစာအုပ်ကလေးပါတတာ